ဒီနေ့အုပ်ချုပ်ရေးမှူးရွန်ဒီဆန်ဒါစ်ကရီယာဒီစကန်ရီနဲ့လူငယ်လှုပ်ရှားမှုတွေကိုကန့်သတ်ချက်မရှိဘဲဖလော်ရီဒါမှာဖွင့်နိုင်တယ်လို့ကြေညာခဲ့ပါတယ်။ဒေသအဖွဲ့အစည်းတွေနဲ့ဆိုရီဟာစီကန်နဲ့လက်ညှိုးချက်တွေကိုချမှတ်နိုင်တယ်လို့သူကဆိုပါတယ်။အဲဒီစီကန်ချက်တွေကိုနိုင်ငံကမဟာတာနိုင်ဘူးလို့ဆိုပါတယ်။ဖလော်ရီဒါပြည်နယ်မှာမိတ် YMCA အနေနဲ့ဒီနေ့လောက်ခဲ့တဲ့နိုင်ငံအနှံ့ပြောင်းလဲမှုတွေရတခုကတော့ကျမတို့တနေ့တာစကမ်းမှာအကြံပေးတွေကိုဖြည့်သွင်းလိုက်တာပါ။ဒါကကိုဗစ်နဲ့ပတ်သက်တဲ့စကားပြောဆိုမှုတွေနဲ့ဖြစ်နေတဲ့စိတ်ဖိစီးမှုတွေအကြောင်းပေါ့။ကလေးတွေကသုံးလနေပါအကြောင်းမသက်ရသေးဘူးလေ။မရိကန်နိုင်ငံကစကမ်းတွေဟာကယောဂါတိုးနေမှုကိုစောင့်ကြည့်နေပြီးလားလာကြည့်တဲ့ပြန်အန်းငွေအရေအတွက်ကိုလည်းစီစ
ကိုစီစဉ်ခဲ့ပါတယ်။ဖလီရီတူးနဲ့တူးမိမိကကဲမရှိစေဖို့လိုအပ်တဲ့လှုပ်ရှားမှုတွေကိုတော့ဘေးကင်းတဲ့ကစားနည်းတွေနဲ့စားထိုးမှာပါ။ဖလော်ရီဒါပြည်နယ်မှာကိုရိုနာဗိုင်းရပ်ကြောင့်သေဆုံးသူ2750ရာရှိပါတယ်။